ဒီနေ့ကထိုင်းနိုင်ငံချွန်ပိုလီခရိုင်ပထယာမြို့နယ်ထဲမှာရှိတဲ့ခေါင်ချီကျန်ဖရာပေါ့နော်မိမိတို့တီးတာကတော့ပေါ့နော်လေးစားဖရာပေါ့နော်ဒီကြောင်းနံရံကိုလေးစားနဲ့ထွင်းပြီးတော့ထူထားတဲ့ဖရာပေါ့နော်အဲ့ဒီဖရာကိုတွားရောက်ဖူးမြော်ကြမှာဖြစ်ပါတယ်ဒီဖရာကမိမိတို့နေတဲ့အယုဒ္ဓယကနေဆိုရင်ကားနဲ့သွားရင်တော့2နာရီခွဲ3နာရီနေပါတော့ဒါသွားရတယ်ပေါ့နော်ဒီလေစာဘုရားကတော့ခဏခဏဒါရောက်ဖြစ်ပါတယ်အယုဒ္ဓယပထယာကိုရောက်တိုင်းပေါ့နော်ဒါမိမိတို့အနေနဲ့ပေါ့လေခဏခဏဒါသွားရောက်ဖူးမြော်ဖြစ်ပါတယ်လေစာဘုရားမှာဒါဟိုမှာကြောက်တုံးကြီးမှာဒါမြင်နေရပြီပေါ့နော်အဝေးကနေဒါလှမ်းကြည့်ရင်လည်းတကယ်ကိုဘယ်လိုထရင်းထူထားတာလက်ရမြောက်တယ်ပေါ့နော်တကယ်ကိုတပ်ပဲကောင်းတယ်ကြီးညိုစရာလည်းကောင်းတယ်ပေါ့နော်ကျောင်းနိုင်ရမှာထရင်းထူထားတာဆိုတော့နေပူတယ်ဆိုညပိုင်းမှာညနေပိုင်းနေပါလေဆိုရင်တော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်နည်းနည်းတော့ဒီနေ့ရာကအပင်အရိတ်ခံတယ်ဖះဝင်းကျင်မှာတော့နေတယ်ပေါ့နော်ဖះအနီးမှာပေါ့နော်ဖះနဲ့ရှိတဲ့တွေမှာတော့ဒါများတယ်ပေါ့နော်ဒီနေရာကိုလည်းဒါနိုင်ငံသားတွေတော်တော်များများဒီနေရာကိုလာပြီးတော့ဒါတကူတကလာပြီးတော့ဒီခေါင်းချီချမ်းပေါ့နော်လေးစားဖះကိုလာပြီးတော့ဖူးရတာတွေ့ရတယ်ပေါ့နော်ဖူးကြတာတွေ့ရတယ်အယုဒ္ဓယပထယာကိုရောက်တယ်ဆိုရင်လည်းဒါမဖြစ်မနေဒီနေရာကိုဒါသွားလေကြတာတွေ့ရတယ်ပေါ့နော်ဒါဒီမှာအဝေးကကိုလှမ်းမြင်ရတာဟိုကတကယ်ကိုကြီးညိုစရာလည်းကောင်းတယ်တပ်ပဲစရာလည်းကောင်းတယ်ပေါ့နော်ဒီမှာကားကြီးတွေနဲ့လာရောက်ပြီးတော့လဲပတ်ကြတာပဲဖြစ်ဖုံးမြကြတာပဲဖြစ်ဖြစ်နော်ဒါအများကြီးတွေ့ရတယ်ပေါ့နော်ဒီဖះကိုလာရောက်ဖုံးမြတဲ့ဒီမှာနော်လေးစားဖះကိုဒါရောက်ပြီးအရှိတဲထဲမှာတော့ဒါအပင်မရှိတဲ့ခါကျနေမှန်းဆိုရင်တော့နေအရန်ပူတယ်ပေါ့နော်ဒီခေါင်းကြီးချံဖះလေးစားဖះကိုဒါထွန်းထုခဲတာပေါ့ထွန်းထုပြီးတော့ပူဇော်ခဲတာကဒီထိုင်းနိုင်ငံရဲ့90မြောက်ဘယင်ပေါ့နော်ဒီ90မြောက်ဒီဘယင်ကြီးရဲ့မွေးနေ့ပေါ့နော်ဒီအသက်50ပြည့်နေ့ဒီမွေးနေ့မှာပေါ့နော်နေ့မှာဒီပူဇော်တဲ့အနေနဲ့ပေါ့နော်ဒီခေါင်းချီချံဖះဒီလေးစားဖះကိုကြောက်နိုင်ရမှာဒီလေးစားနဲ့ပြစ်ပြီးတော့ဒါဘယင်ကြီးရဲ့အသက်50ပြည့်မွေးနေ့ကိုဒါဂုဏ်ပြုပူဇော်တဲ့အနေနဲ့ဒီဖះကိုထွန်းထုခဲ့တာလို့ဒါဆိုတယ်ပေါ့နော်ဒါပြပတရားကိုရောက်သွားမယ်ဆိုရင်တော့ဒီဖះကလည်းဒါဒီခေါင်းကြီးချံဖះပေါ့နော်လေးစားဖះကလည်းဒါမဖြစ်မနေသွားဖူးရမယ်ဖះပေါ့နော်မိတို့လည်းပတရားကိုရောက်တိုင်းဒီဖះကိုသွားရောက်ပြီးတော့ဖူးမြော်လေးရှိကြတယ်ဒီအမတ်တရားဓာတ်ပုံလေးလည်းရောက်ကြတယ်ပေါ့နော်ထိုင်းနိုင်ငံမှာနေတဲ့အတွက်မှာတော့ခဏခဏလည်းဒါမိတို့ကတော့ရောက်ဖြစ်တယ်ပေါ့နော်ဒါကြောင့်ဒီပတရားကိုရောက်မယ်ဆိုရင်တော့ဒါမဖြစ်မနေသွားဖူးကြပါတော့မဖြစ်မနေသွားဖူးကြဖို့ဒါအကြံပြုတော့ပေါ့နော်ဒီဖះရဲ့အနေဝင်းကျင်မှာလည်းသွားရောက်ဖုံးမြော်စရာတွေနေရာတွေလည်းဒါအများကြီးရှိပါတယ်ပေါ့နော်ကဲသွားရောက်ဖုံးမြော်ကြပါအောင်